လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ August 17ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ယနေ့9:15မိနစ်ကနေ9:00ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေတဲမှာတော့ကယားကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်အတွင်းကိုမနေ့ကစစ်ကောင်စီကလေယာဉ်နဲ့3ချိန်လောက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ပျက်စီးမှုတွေရှိခဲ့ပါတယ်။စစ်ကောင်စီဟာထူးဆန်းစင်နာတွေကိုလုံနိုင်စွမ်းမရှိတော့ဘဲခံစစ်အနေထားကိုရောက်ရှိနေပြီလို့ KNL ကပြောပါတယ်။သတင်းလွှာတွေတဲမှာတော့ကချင်ပြည်နယ်ဖက်ကတ်မှာ KIA တပ်ဖွဲ့တွေကစစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုထပ်မံသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ကရင်မျိုးသားအစည်းအရုံး KNU ကတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA စာချုပ်ကိုလိုက်နာဖို့မလိုအပ်ဘူးလို့ဘာလို့ပြောဆိုလိုက်တာလဲဆိုတာနဲ့အနာဂတ် Federal Democratic ပြည်ထောင်စုမှာတပ်မတော်မပါဝင်တဲ့ပြည်ထောင်စုတပ်မတော်ကိုဖွဲ့စည်းဖို့ဘာလို့လိုအပ်တာလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါဂရီနီဘီတီမော့ဆိုမြုပ်နယ်အတွင်းကိုဩဂုတ်လ10ရက်နေ့မှာစစ်ကောင်စီကလေယာဉ်နဲ့3ချိန်လောက်ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ပျက်စီးမှုရှိခဲ့တယ်လို့ဒေသခံတွေနဲ့တော်လှန်ရေးအစုတွေကပြောပါတယ်။ဩဂုတ်လ2ရက်နေ့ကစပြီးလက်ရှိအချိန်ထိတိုက်ပွဲဖြစ်ပွားနေဆဲဖြစ်တဲ့တီမော့ဆိုဖရူဆိုပြည်ထောင်စုလမ်းမကြီးတကြောနဲ့အနီးအနားတဝိုက်မှာတိုက်ပွဲပြင်းထန်နေတာဖြစ်ပြီးဩဂုတ်လ10ရက်နေ့မွန်းလွဲ2နာရီဝန်းကျင်အချိန်တုန်းကစစ်ကောင်စီတပ်ကလေယာဉ်နဲ့2ချိန်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒါ့အပြင်အဲ့ဒီနေ့ညနေ4နာရီဝန်းကျင်အချိန်မှာတော့တိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့တီမော့ဆိုမြို့နယ်အနောက်ဘက်ချမ်းတနေရာကိုစစ်ကောင်စီကပေါင်900တန်ချိန်ရှိတဲ့ပုံနဲ့လာရောက်ကျဲချတာကြောင့်ပျက်စီးမှုတွေများပြားခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။တိုက်ပွဲမဖြစ်ပွားပဲညနေပိုင်းမှာလာရောက်ဘုံကျဲတိုက်ခိုက်တဲ့အချိန်မှာဒေသခံတွေကအချိန်မီဘုံရှောင်လိုက်နိုင်တာကြောင့်လူထိခိုက်မှုမရှိပေမဲ့နေအိမ်ဆိုင်ကစံရိတ်ခါတွေပျက်စီးဆုံးရှုံးခဲ့ရတယ်လို့ဆိုပါတယ်။ဒါပြင်ဩဂုတ်လ10ရက်နေ့ညပိုင်းတုန်းကလည်းစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိခဲ့ပါတယ်။ဒီကနေ့ဩဂုတ်လ17ရက်နေ့မနေ့ပိုင်းတုန်းကလည်းဒီမော့ဆိုမြို့နယ်နောက်ဖက်ချမ်းကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိပြီးအထူးအခိုက်တော့မသိရှိရသေးပါဘူး။စစ်ကောင်စီဟာထူးဆန်းစင်နာတွေကိုလုံနိုင်စွမ်းမရှိတော့ဘဲခံစစ်အနေထားကိုရောက်ရှိနေပြီး KNL ဘက်ကနေမြေတွေပို့ပြီးတော့ထိန်းချုပ်လာနိုင်တယ်လို့ဩဂတ်လ10ရက်နေ့ကအွန်လိုင်းကနေပြုလုပ်တဲ့ KNU ရဲ့သတင်းစာရှင်းလင်းပွဲမှာ KNL စစ်ဦးစီးမှုပထမဒဏ်ဗိုလ်မှူးချုပ်စောတမလာတော်ကပြောပါတယ်ကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်နေမြေထဲမှာမြောက်ဘက်ချမ်းကစစ်တောင်းမြေအနောက်ဘက်ချမ်းညောင်လေးပင်ခရိုင်ပြင်မနာလိတ်တို့ကယားနယ်ဇက်ကနေတောင်ဘက်ချမ်းကရေးတဝဲဘီလင်းတထုံနဲ့ကြိုက်ထူစတဲ့နယ်မြေတွေအထိစစ်စင်ရေးတွေလှုပ်ဆောင်နိုင်ကပို့ပြီးတော့ထိမ့်ချုပ်လာနိုင်တယ်လို့ဆိုပါရယ်အရင်ကစစ်ကောင်စီရဲ့တပ်မစစ်ကြောင်းတွေကိုတနည်းတစ်ကြိမ်ပုံမှန်လဲလှယ်နေတာဖြစ်ပေမဲ့2019ခုနှစ်ကနေ2023ခုနှစ်အတွင်းမှာတော့တက်လဲလှယ်ရေးမလုပ်နိုင်တော့တလို့နယ်မြေရှင်းလင်းရေးလှုပ်ဆောင်ရမှာလဲစစ်ကောင်စီတပ်ဟာထုံနှုတ်အင်အားကိုပဲအသုံးပြုနေရတာဖြစ်တယ်လို့ပြောပါရယ်စစ်ကောင်စီတပ်စခန်းတစ်ခုနဲ့တစ်ခုကြားလှုပ်ရှားနိုင်စွမ်းလဲကြဆင်းလာပြီးတော့အဓိကခြေကုပ်စခန်းမဖြစ်မနေကောက်ွယ်ရမယ့်စခန်းတွေအတွက်လေကြောင်းကနေရိတ်ခါတည်နေရပြီးအဲ့ဒီစခန်းတွေကိုကောက်ွယ်ဖို့တိုက်လေရင်နဲ့ရဟတ်ရင်တွေကိုအသုံးပြုနေရတယ်လို့ KNL ဗိုလ်မှူးချုပ်ကပြောပါတယ်တနင်္လာနေ့တိုင်းဒေသကြီးရေဖြူမြုပ်နယ်ထဲကိုစစ်ကောင်စီတပ်ကနေအင်အားလုံးကြီးနဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ပြည်သူလူထု 3,000 ကျော်ဟာနေရက်စွန့်ခွာထွက်ပြေးသိမ်းရှောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်။တိုက်ရင်အ200ကျော်ပါတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့ကစပြီးစစ်ကြောင်း3ကြောင်းခွဲပြီးတော့ရေဖြူမြုပ်နယ်ထဲကိုထိုးစစ်ဆင်ဝင်ရောက်လာခဲ့တာပါ။စစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်ခမောက်ချောင်းဝက်ချောင်းဧကနိရငယ်ကုန်းရဲအင်းနဲ့လန်တော်ကြီးရတွေကတိရခန်3000ကျော်ဟာဘေးလူရနေရာတွေနဲ့တောတောင်တွေထဲကိုထွက်ပြေးသိမ်းရှောင်နေကြရတာပါရွာစင်လက်ပြီးစစ်ကြောင်းထိုးရတဲ့စစ်ကောင်စီတပ်ဟာဝက်ချောင်းရွာနေတိရခန်ပြည်သူ6ယောက်ခမောက်ချောင်းရွာကတိရခန်2ယောက်လက်ရှောင်ရွာတိရခန်1ယောက်စုစုပေါင်းတိရခန်9ယောက်ကိုလူသားတိုင်းကအဖြစ်ဖမ်းဆီးခေါ်ဆောင်တွားတယ်လို့ရေဖြူမြုပ်နယ်ပကဖပြန်ကြားရေးတာဝန်ခံကတန်လွင်တိုင်းကိုပြောပါတယ်
เกณฑ์อยู่กันยังมีด้าสิ่งจำหาตรงเทิงชงเนี่ยมีอย่างลิบินขยายมุ่งมิวเนี่ยจวนเสด็จดาวมีเหตุในลู่เจียวยักษ์กัดจะช่วยเนี่ยมีอย่างกันเนี่ยเสบียงยิ่งขาดทับไปเนี่ยแล้วมันยิ่งจบไปแต่ยูปูสังยิ่งแข็งแรงเนี่ยจงดูเนี่ยจะเอาที่ได้จวนมาสิ่งเสบียงกุญย์เพื่อรีกับเจ้าบารี ลำบากยิ่งจะลาเรตัวทับไปยิ่งขาดทุกตัวแต่ยูปูสังยามาลุยอาโมโตยังอาริโกงายังขับไปบีอาตงผิวกับเช่าจอบปูสังปีนี้อาริลูกันยังเย็บเสื้อผ้าชั้นกุญย์เพื่อเว้นเจ็บกับเจ้าบารีซึ่งจำยี่ห้อที่เย็บไปเทปูปรอดตลาดในบีซึ่งกังสีบักกะเลนยังลิบินขยายจวนมาสานายิ่งขันเนสีวารีแต่ยูปูสังเข่งกุกันแต่จำยี่ทาราเจ้าเอริลามังกุเบอาทับรอปูปีนี้อาริพิเดลุสุบารีย ในมาชีเรสกังสิกาสีวันในยิ่งค่ะแต่ยูปูสังเข่งกุกันแต่จำยี่ทาราลานเอชิจามยี่ในบีพิโลนี่แหละชาวพุยปีปูสังทับันปีนี้ยาบีเมอคุโรยจีเยชนาฤทธิ์ทับิโรพิลาราเจ้าเสบียงหนุ่ยจวบทับันยี่เนตัวลายอีปายอคักเคมยาสวัดด้วยเนียเรลุสุจาบารี คุณน่าเสียงเกี่ยวกับการรบพิจารณาเรื่องนี้ในตอนที่สี่สิบเอ็ดเจ็ดปารีที่สี่สิบหกนี้เสียงยามาสนอเจนยากคุณนายสังอาเมริกันเองคุณนายคุยที่สังอาเมริกาทั่วเรื่องตัวมาเจ็ดปารีคุณสับปิดเรื่องอะไรกูจริงสับปิดตัวมาบ้างก็เช่นปีนี้พักการติดตามมาชีเรสกังสิตสแคนต์คู่กูก็เช่นลุลัยจัมโรคียาเอกา มันยังนึกไปมาทับรถติ้งไปนั่งเก็บอะไรเป็นอาสักคันเลยพาริโกติ้งสียามีแค่ตัวสุรากุโรก็เช่นตัวเห็นฐานะก็จะมีอะไรเป็นไปปุ๊บทับอะไรการมีอยู่ในเซจินเจียรอยาสีต่างไปช้ามาสีเดบันสีสกังสิตส์คังกูก็เช่นลุลัยตั้งมาดอกเคยไปกับถ้ามันตัวยาวแต่ไข่ติ้งไปนั่งเก็บอะไร ฉันเนี่ยมีตาแต่มาดูเอสเนจันเนสกังสิตาพูดสิ่งอย่างนี้อย่าตัดสินใจตัดสินพิโลมันนี่ก็มุ่งเรื่องตัวไหนมาเกี่ยตั้งพูดกับตัวยาวแต่ใครได้พิจารณาเกี่ยสิ่งนั้นที่ยังมีตัวกับเจ้าบ้านเลยตั้งเชื่อว่าเราไม่ได้เนี่ยว่าฉันไม่ได้เนี่ยตั้งเชื่อว่าเราไม่ได้เนี่ยตัวไหนเราก็เนี่ยที่มันเนี่ยงานไหนเราที่กูพิจารณาปีกเรียดีมาพิจารณาใจบริยาตัวบ้านนี้ฉันรู้สิ่งเดียวกูเสียจังทุกเวลาลูกพิจารณาคุณพิจารณาฉันรู้บ้างก็
ပန်ရှိတက်စခန်တိုက်ခိုက်ခံရမှုမှာစစ်ကောင်စစ်တပ်နဲ့အစ်စနစ်တပ်ကထိခိုက်တေဆုံးမှုများပြားပြီးတော့ဂိတ်ဘက်ကလက်နက်ခဲယာများပြားကိုတည်ယူနေတာတွေမကပဲတက်စခန်ထဲမှာရှိတဲ့တက်စခန်တွေကိုလည်းမြေရှို့ဖျက်ဆီးရှင်းလင်းနိုင်ခဲ့တယ်လို့သူကဆက်ပြောပါတယ် ကေတပ်ဖွဲ့တွေတောက်ရောက်တိုက်ခိုက်ခဲ့တဲ့ပန်ရှိတက်စခန်ဟာပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလထဲမှာပဲကေဘက်ကတိမ့်ပိုက်ထားတဲ့နေရာဖြစ်ပေမဲ့လို့စစ်ကောင်စစ်တပ်နဲ့ SNA ပူးပေါင်းတပ်တို့ကနစ်ဆန်ပိုင်းလောက်မှာတက်စခန်ပြန်လည်တည်ဆောက်လာတဲ့အတွက်ခုလိုတောက်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ် ကိုလိုဖက်ကန်ဒီရာမှာကေဘက်ကစစ်ကောင်စစ်တပ်ခန်းတွေကိုဝင်ရောက်တိုက်ခိုက်သိမ့်ပိုက်တာတွေလှုပ်ဆောင်နေတဲ့အတွက်နှစ်ဖက်တပ်တွေစီရင်တင်းမာနေတာဖြစ်ပြီးတော့စစ်ကောင်စီဘက်ကကေတပ်ရင်း၆နေရာမှာဘုံကျဲတိုက်ခိုက်တာတွေလည်းဆက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ် နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။တနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA မှာပါဝင်လက်မှတ်ရေးထိုးထားပေမဲ့စစ်ကောင်စီရဲ့စာချုပ်စည်းကမ်းဖောက်ပြန်မှုကြောင့်လိုက်နာစရာအကြောင်းမရှိတော့ဘူးလို့ KNU ကပြောဆိုလိုက်ပါတယ်။ဘာကြောင့်အခုလိုမျိုးပြောတာလဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမုံကသတင်းပေးပို့ထားပါတယ်။ကရင်မြို့သားစီယုံ KNU ရဲ့ဩဂုတ်လ10ရက်နေ့ကအွန်လိုင်းကနေပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ NCA စာချုပ်ဘော်တဘောဒါမင်းမြန်းညာမှာကရင်မြို့အထွေထွေတွင်ရှိမှုချုပ်ဘဒုစောတို့မူကအခုလိုပြောဆိုခဲ့တာဖြစ်ပါတယ်။ ဘဒုစောတို့မူက NCA စာချုပ်ရဲ့နှလုံးသားဖြစ်တဲ့အခန့်တဲ့အခြေခံမှုကိုစစ်ကောင်စီတပ်ကနှင်းချေဖျက်ဆီးလိုက်တာကြောင့် NCA စာချုပ်မရှိတော့တဲ့အတွက် KNU အနေနဲ့လိုက်နာစရာအကြောင်းမရှိတော့ဘူးလို့ဆိုပါတယ်။
ဒါကြောင့် NCA ကိုအသုံးပြုပြီးနိုင်ငံတကာကိုလှည့်စားတာဖြစ်စေပြည်သူလူထုကိုလှည့်စားတာဖြစ်စေလုပ်တဲ့ကိစ္စတွေမှာခရင်အမျိုးသားစီယော KNU အနေနဲ့ဘာမှမဆိုင်ဘူးလို့ဘယ်လိုစောစတုံမူကပြောပါတယ် NCA နဲ့ပတ်သက်လို့ကျွန်တော်တို့လိုင်းတာစရာအကြောင်းမရှိတော့ပါဘူး။ဒါကြောင့်လဲဆိုတော့ NCA ရဲ့နှလုံးသားဖြစ်တဲ့အခန်းတစ်အခြေခံမှုကိုနင်းချေဖျက်ဆီးလိုက်တာကစစ်တပ်ဖြစ်ပါတယ်။အဲ့အတွက်ကြောင့်ဒီ NCA ရဲ့အခန်းတစ်က NCA တစ်ခုလုံးရဲ့နှလုံးသားဖြစ်ပါတယ်။အဲ့နှလုံးသားကိုဟိုကြောင့်ဖျက်ဆီးလိုက်ပြီးဖြစ်တဲ့အတွက်ကြောင့် DNCA မရှိတော့ဘူး။အဲ့အတွက်ကြောင့် DNCA ကိုအသုံးပြုပြီးတော့ဟိုကျွန်တော်တို့ဟိုဘယ်လိုပြောမလဲနိုင်ငံတကာကိုလှည့်စားခြင်းတော်လည်းကောင်းပြည်သူလူထုကိုလက်သာခြင်းတော်လည်းကောင်းလုပ်တဲ့ကိစ္စတွေတော့ကျွန်တော်တို့လည်းဘာမှမဆိုင်ဘူးဆိုတာလေးကိုပြောကြလိုပါတယ်ကျေးဇူးတင်ပါတယ် NCA စာချုပ်ရဲ့အခန့်တဲ့အခြေခံမှုမှာတော့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးနိုင်ငံရေးပြဿနာကိုစီရင်နဲ့ဖြေရှင်းတာမလုပ်ဘဲတိုင်းသားလူမျိုးပေါင်းစုံပါဝင်တဲ့ Federal ပြည်ထောင်စုတက်မတော်ထူထောင်ဖို့အပါအဝင်အချက်ဆက်တစ်ချက်ပါဝင်ပါတယ်ကရင်အမျိုးသားစီယွန် KNU ဟာတမနာဦးသိန်းစင်အစိုးရလက်ထက်မှာ NCA စလက်မှတ်ရေးထိုးခဲ့ပေမဲ့တကြောပြန်စစ်တပ်အာဏာသိမ်းမှုနောက်ပိုင်းမှာတော့စစ်အာဏာရှင်စနစ်အပြည့်ဖြတ်ချိန်မုံရေးတိုက်ပွဲမှာပါဝင်နေတဲ့တိုင်းသားနဲ့နိုင်ငံအဖွဲ့အစည်းတစ်ခုဖြစ်ပါတယ်အခုနှစ်ပထမ6လတာအတွင်းကော်တူးလေအုပ်ချုပ်နယ်မြေတွေထဲမှာစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတက်မတော် KNL ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲပေါင်းအချိန်2000ကျော်တိဖြစ်ပွားခဲ့တယ်လို့ KNU ဘဟုကထုတ်ပြန်ထားပါတယ်Federal Democracy နိုင်ငံထူထောင်နိုင်ဖို့အတွက်မြန်မာနိုင်ငံရေးမှာစစ်တပ်မပါတဲ့တပ်မတော်တစ်ခုကိုတိဆောက်ဖို့အပါအဝင်အချက်၄ချက်ကို KNU ရဲ့နိုင်ငံရေးရည်မှန်းချက်အဖြစ်ချမှတ်ထားတယ်လို့ KNU ကပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်၁၈ချင်းမြောက် KNU Congress ပြီးရက်တရအတွင်းလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီး August 10ရက်နေ့ကပထမဦးဆုံးအကြိမ်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကရင်မျိုးသားစီယုတ် KNU အထွေထွေအတွင်းရင်းမှုပြုလို့စောတာတို့မူကပြောဆိုလိုက်တာဖြစ်ပါတယ်။ KNU ကနိုင်ငံရေးညီမချက်၄ရပ်ကိုကျွန်တော်တို့ချမှတ်ထားတယ်။ပထမဆုံးတစ်ချက်ကတော့မြန်မာနိုင်ငံရေးမှာလုံးဝပါဝင်ခွင့်မရှိတော့တဲ့စစ်တပ်ကိုတိဆောက်ဖို့လိုတယ်။နံပါတ်၂က Federal Democracy ဖွဲ့စည်းပုံခြေခံဥပဒေအစ်စ်တစ်ခုကိုကျွန်တော်တို့ရေးချွဲဖို့လိုတယ်။နံပါတ်3ကအစဉ်ကူပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်တွေကိုသဘောတူကောက်တဲ့ပေါ်ဖို့လိုတယ်။နံပါတ်4ကတော့နိုင်ငံစစ်ထူထောင်ရေးရဲ့အရှင်းတိုင်းမှာနိုင်ငံတကာပါဝင်တဲ့အခန်းကဏ္ဍကိုသဘောတူပါဝင်စေဖို့ဖြစ်ပါတယ်။လွတ်လပ်ရေးရပြီးကတည်းကမြန်မာနိုင်ငံမှာအုပ်ချုပ်သူအဆက်ဆက်ကပြက်ကွက်ခဲ့တဲ့နိုင်ငံတည်ဆောက်မှုတိုင်းသားတွေရဲ့ Federal တောင်းဆိုမှုကိုညှင်းပယ်ရာကနေအကြမ်းဖက်တုတ်ပြန်မှုတွေဖြစ်လာတာလို့ KNU ကဆိုပါတယ်။အုပ်ချုပ်သူအစိုးရဆက်ဆက်ကမဖြေရှင်းပေးနိုင်တဲ့နိုင်ငံတည်ဆောက်မှုပြဿနာဟာလက်ရှိຫນွေဦးတော်လှန်ရေးအထိကူးဆက်လာပြီးဒီပြဿနာတွေကိုဖြေရှင်းမယ်ဆိုရင်စစ်တပ်ကနိုင်ငံရေးကနေအပြေးပိုင်နှုတ်ထွက်သွားဖို့လိုတယ်လို့ဘီဒိုစောတာလူမှုကဆက်ပြောပါတယ်ခုနောက်ဆုံးစစ်အာဏာသိမ်းပြီးပေါ်ပေါက်လာတဲ့ຫນွေဦးတော်လှန်ရေးဟာနှစ်ပေါင်း90ကြာသက်ဆိုးရှည်လာခဲ့တဲ့အစိုးရအဆက်ဆက်ရဲ့ဖြည့်ရှင်းခဲ့တဲ့နိုင်ငံတည်ဆောက်မှုပြဿနာကြီးရဲ့အထုတ်ထိပ်တာလည်းဖြစ်တယ်ဆိုတာလေးပြောကြလိုပါရဲ့။ဒါကြောင့်ဒီပြဿနာနဲ့ဇင်းမြစ်ကိုချီချီမိမိဖြည့်ရှင်းဖို့ကအရေးအကြီးဆုံးဖြစ်ပြီးအဲ့ဒါဟာ Federal Democracy နိုင်ငံထူထောင်ခြင်းနဲ့စစ်တပ်ကနိုင်ငံရေးကပါဝင်တည်ပုံကနေဆက်ပြီးလုပ်ရတာဖြစ်ပါတယ်။တိုင်းသားတွေရဲ့ကိုယ်ပိုင်ပြည်နယ်ခွင့်အခွင့်အရေးတွေဟာအစိုးရအဆက်ဆက်ရဲ့ရင်းနှီးအောက်မှာအယောင်ဆိုးခံခဲ့ရတယ်လို့ KNU ကဆိုပါတယ်။မြန်မာနိုင်ငံဟာဒီမိုကရေစီပျောက်ဆုံးမှုနဲ့တိုင်းသားအခွင့်အရေးပျောက်ဆုံးမှုတစ်ခုကိုကြုံတွေ့နေရတာဖြစ်ပါတယ်။ဒီနှစ်ခုကိုတစ်ခုပြီးမှတစ်ခုဖြည့်ရှင်းလို့မရပဲတပြိုင်တည်းဖြည့်ရှင်းရမှာဖြစ်တယ်ဆိုတော့ဒီနေရာမှာအတိအလင်းပြောကြလိုပါတယ်။အဲ့ဒီအတွက်အတားအဆီးကလည်းစစ်တပ်ပဲဖြစ်ပါတယ်။ဆရာနာသိမ့်ပြီးနောက်လက်ရှိအချိန်ထိ KNU ပါဝင်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့အကြားမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။